င်တွေကိုမြင်နိုင်လာတော့မနှက်ဆဝီနဲ့မတော်တဆမှုကြောင့်ဝိညာဉ်ဖြစ်သွားရသူဒင်းတို့နဲ့ဦးကြကရှင်ခုံဘွဲ့အချစ်ဇလန်းနဲ့အတူဝိညာဉ်လောကရဲ့စံချိန်မှုသိဆုံးခြင်းကိုမမှတ်မိတဲ့ဝိညာဉ်တွေကိုကုညီရမှကြုံတွေ့လာရမယ့်အခက်အခဲများကိုအတူရင်ဆိုင်ဖြစ်ရှင်းကြပုံကိုစိတ်ဝင်စားပဲခန်းစားကြည့်ရှုရမယ်ကောင်းမြတ်ခြင်းထံသို့မတ်လ၄ရက်နေ့မှစတင်ပြီးအပတ်စဉ်စနေတနင်္ဂနွေနေ့ညနေ6:00နာရီအချိန် Channel 7 ညတိုင်းမှာစောင့်မျှော်ကြည့်ရှုနိုင်ပါပြီ။